အနုပညာသတင်းမှာတော့မြန်မာအနုပညာသတင်းအကြောင်းပေါ့ဒါကတော့မြန်မာသတင်းကဝဲတွေမှာဆိုရင်ဒီဇက်တော့ပြဇက်တွေဗုဒ္ဓဝင်ပြဇက်တွေကပြဖြောပြမှုတွေနေပါလာတယ်ဆိုတော့အကြောင်းပဲဖြစ်ပါတယ်လက်ရှိကပြဖြောပြနေကြတဲ့မြန်မာဇက်သတင်းကဝဲတွေမှာဆိုရင်မြန်မာရိုးရာအနုပညာတွေကိုပေါ်ထုတ်ကပြမှုတွေကနေပါလာတာဖြစ်ပြီးဒီလိုမျိုးနေပါလာရတာကတော့ပြည်သက်ကြည့်ရှုနှုံးကိုအပေါ်မှာမူတည်ပြီးတော
ပြီးတော့ခြိုက်လာကြတယ်။ခြိုက်လာကြတယ်။ဒါမှတစ်ခုရှိတာကဒီဗုဒ္ဓဝင်ပြဆက်တွေပေါ့။ဒါတွေကလည်းပဲဒါတကယ်ကိုပဲစိတ်ဝင်စားစရာကောင်းတယ်နော်။ဟုတ်တယ်ဟုတ်။အခုနောက်ပိုင်းကလေးဆိုတော်တော်များမရင်းနှီးတော့ဘူးနော်။ဟုတ်တယ်တော်တော်များတိတ်ပြီးတော့မသိတော့ဘူး။ဟုတ်တယ်။ကိုရီတော်မှာပဲဒီငွေတော့ဆိုလို့ရှိရင်ဒီမှာ review ရဲ့ညနေပြောဒါကြားသိခဲ့ရတယ်ပေါ့နော်။ဒါပေမဲ့နောက်ပိုင်းမှာဆိုလို့ရှိရင်ဒါတွေကခုနောက်ပိုင်းမှာတော်တော်လေးကိုပဲရှားသွားတဲ့အခြေအနေတွေမှာရှိခဲ့တယ်။ဟုတ်ပါတယ်။အခုဆိုလို့ရှိရင်လည်းပဲဒီပေါ့နော်ဒီဇက်ပွဲတွေဒါတွေနဲ့ပတ်သက်ပြီးတော့ဒီပရိသတ်တွေအနေနဲ့လည်းပဲဒီပြဇက်တွေနဲ့ပေါ့နော်ဇက်တော်တွေကိုဒါစိတ်ဝင်စားကြည့်ရှုခဲ့ပေမဲ့လည်းပဲဒီရေခင်တော့ပေါ့နော်ပရိသတ်တွေအနေနဲ့ကဒါပြဇက်တွေဇက်တော်တွေဒါတွေကိုဆိုလို့ရှိရင်အရင်ကပရိသတ်တွေကစိတ်ဝင်စားမှုတွေများပြားတယ်။ဟုတ်တယ်။ဒါပေမဲ့ဒီနေ့ခေတ်လူငယ်ပရိသတ်တွေပေါ့ပရိသတ်တွေကဆိုလို့ရှိရင်လည်းလူငယ်တွေများလာတဲ့ခါကျတော့ဒီနှစ်ပါးသွားတဲ့ဇက်တော်ကြီးတွေကိုဒါစိတ်ဝင်စားမှုအနည်းငယ်လျော့လာတယ်။အခုလိုမျိုးဒီ stage show တွေကိုပေါ့နော်ဒါပို့ပြီးတော့ဒါစိတ်ဝင်စားမှုများပြားလာတဲ့ဆိုပြီးတော့လည်းပဲဒါဇမင်းသားဟောင်းတူဖြစ်တဲ့ဦးနှန်းဝင်းကနေပြီးတော့လည်းပဲဒါသုံးသက်ပြောဆိုထားတယ်ပေါ့နော်။ဟုတ်ပါတယ်ကိုဒီဇက်ကအဖွဲ့တွေအနေနဲ့ကလည်းမြမအမှုပညာတွေဒါတွေကိုသူတို့တွေအနေနဲ့ကပြဖြောပြခြင်းပေမဲ့လည်းစာဝတ်နေရေးအခက်အခဲတွေရာလည်းရှိတယ်။ဒါတွေကြောင့်ဒီပရိသတ်ကြည့်ရှုနှုံးများနိုင်မဲ့ဒီ stage show တွေအငိမ့်ဟာသားတွေဒါတွေကိုပဲအဓိကထားပြီးဖြောပြကပြနေရတယ်ဆိုပြီးတော့ဒီလက်ရှိဇက်တမင်လောကမှာကပြနေတဲ့ဇက်အဖွဲ့တစ်ဖွဲ့ရဲ့ပြောကြားချက်တွေရသိရပါတယ်။